ဟုတ်တယ်ဟိုလာအရန်တွေးရအရန်စဉ်းစားနေပြီးတော့အရန်လည်းစိတ်ပူတက်တာအဲတအားစိတ်ပူတက်တဲ့အလုံးမှာပဲဖြစ်ဖြစ်ဘယ်မှာဖြစ်တအားအရှိ့အရန်တွေးတာပြီးလို့ရှိရင်အရန်စိတ်ပူတက်တဲ့စိတ်ပူတက်တော့လေဘာဖြစ်လဲဆိုတော့ကိုယ်လည်းစိတ်ပင်ပန်းနေတည်လာအဲ့လိုအရန်တွေးလွန်းတော့လေခါလေးချက်လည်းပို့ပါလိမ့်နေနေလိုက်တင်တာလေးရှိရဒီနေ့ပွဲရှိရဆိုရင်မနေ့နောက်နေ့အရှိ့နေ့တွေကလူကဟိုနေလို့မတက်တော့နှစ်ဖြန်ပွဲရှိရနှစ်ဖြန်ပွဲရှိရဘာလို့မဲ့ဘာလို့စဉ်းစားထားဘူးနော်အဲ့လိုမျိုးတခြားဟိုချက်တူရီစားထားတခြားပိုင်းနေမှာဆိုလည်းအရန်ကြည့်တယ်အရန်ကြည့်လိုက်ပြီးတော့ကြည့်ပြီးတော့အဲ့လိုစဉ်းစားအဲ့လိုမျိုးဆိုတော့အဲ့လိုအလိုပါပဲအမေရရှိနေတော့ဘယ်လိုပြောအောင်လဲမသိဘူးရှိပါတယ်ဟုတ်ဒီလိုမျိုးကြိုက်တဲ့တွေပါတယ်အဲ့လိုရှိပါတယ်ခင်ဗျာတော့ kait မှာတော့ကိုရောမင်းကလေးဆိုတော့နင်းထိုင်တိုင်းလိုင်းတွေ့တဲ့လူတွေအများကြီးရှိရပါတော့ပွာတဲ့ကလည်းလူတွေအများကြီးလဲဝင်လာကြဝင်လာခြင်းတဲ့တွေလည်းရှိတာပေါ့ဒါမဲ့ကိုကတော့မင်းကလေးဆိုတော့အလုပ်တရားလည်းလုပ်နေဆိုတော့အရင်အဲ့ဒီဘက်ဒီမှာလည်းတိတ်လဲအရင်လည်းမအားသေးဘူးပေါ့နော်ဆိုတော့ဟုတ်အလုပ်တွေအခုဒီနှစ်ထဲမှာပြန်စဉ်းစားထားတာပေါ့နော်ဒီနှစ်ထဲမှာစဉ်းစားလိုက်တာတော့အလုပ်အများကြီးလုပ်မယ်အလုပ်တွေတခြားပြန်လုပ်မယ်ဆိုပြီးတော့စဉ်းစားထားတာဟုတ်မိကလည်းနေကြမိကလည်းနည်းနည်းပြောင်းပြီးတော့လိမ့်လိုက်တာအခုရာသီဥတုကလည်းနည်းနည်းပူတယ်ဆိုတော့နည်းနည်းပပကိုပပကြီးကြီးပေါ့အဲပပကြီးကြီးဂလိုလဲဘယ်လိုကြမ်းမတအားပူတယ်ပေါ့ဟိုပါဆာလကြောင်းကဒီလိုအိမ်မှာလည်းအမေကပြောတယ်ဟိုအရေအပြင်သွားခန့်နေစတို့ရုပ်တွေလဲတဲ့ဟတုရုပ်တွေဖြစ်နေပြီရဲ့ဟတုဆိုမွန်လို့ပြောတာဟတုရုပ်တွေဖြစ်နေပြီရဲ့မပြောပြအောင်မွန်နေပဲသိတယ်အပြင်တခါတော့ငါတို့ရုပ်တွေဟတုရုပ်တွေဖြစ်နေရတယ်ဟတုကတော့မပြောပြတော့ပါဘူးမွန်နေသိရမွန်ဆိုသိရကျန်တဲ့သူတွေမသိဟုတ်တယ်ဟောပါအဲ့လိုမျိုးနူးပြကြည့်တော့ရပါမယ်ဟိုအမေဆရာပြန်တောင်းသုံးရပါတော့နောက်ပြီးတော့အဲ့လိုမျိုးရလေးကဆန်လေးစုပေါ့ဒါပေမဲ့ကုန်ကြတွေကလည်းတောင်းတဲ့သူရှိတယ်ဟိုအိမ်မှာမိသားစုဝင်လည်းများတယ်အဲ့လိုမျိုးဘဲတော့ကိုရိုက်ပစံဆိုရင်ခီးတစ်ခုတွားရင်ရရင်လူမြကြီးဆိုတဝက်ကုန်တယ်တဝက်ကကုန်တယ်တဝက်လောက်ပဲပြန်ပါလာတာအဲ့လိုမျိုးဆိုတာလေဟုတ်နောက်ပြီးတော့အဲ့လိုမျိုးအဲဘယ်လိုပြောမလဲအဆဆရရကကနည်းနည်းရေးစကလေးတွေနည်းနည်းချီကြတာဆိုတော့လေဟုတ်တယ်မိသားစုမှာတော့အခုလက်ရှိချိန်မှာတော့လာတော့ဒီမိသားစုတောင်လေးတွေဟိုလာယူထားပါဘောနော်ဒါတနေ့တာအိမ်သုံးစရိတ်တွေအဆဆရရပေါ့ကောင်းလုံးပေါ့နော်ဒါဟိုလာပဲအိမ်မှာတော့အခုလက်ရှိကကြာလဲကြာပါပြီနှစ်လဲကြာနည်းနည်းကြာပါပြီဟိုလာပဲလက်ရှိကတော့ဟုတ်တောင်းရင်ယူထားပါဘောနော်အဲဟိုလာတော့လုံးလုံးနဲ့ညီးတာတော့တိတ်မရှိဘူးဟိုအလုံးနဲ့ပတ်သက်တော့တအားဟိုစိတ်ကလှုပ်ချင်တဲ့စိတ်ရှိတယ်ပူတာတွေပါတွေကတော့ပူတာပေါ့နော်ရာသီဥတုကတော့ပူတာပေါ့ဒါပေမဲ့လည်းလှုပ်တွေလာရင်တော့လက်ခံပြီးတော့လှုပ်တာပဲအဲ့လိုမိသားစုချက်လှုပ်တာတော့မရှိပါဘူးဒါပေမဲ့တစ်ခါကျရင်တော့မိသားစုတိုင်းမှာတော့ပြဿနာလေးတွေဟိုကတောက်ဆဖြစ်တာလေးတွေကြံကြောက်ထင်လို့ရလေးစိတ်ခံပြဿနာလေးတွေရှိတတ်ကြပါဘောနော်တစ်ခါလေးလဲဟိုလာလဲအဲ့လိုလေးခံစားရတဲ့ခိုင်တန်လေးတွေရှိပါတယ်ဒါပေမဲ့မိသားစုကလည်းမိသားစုပါပဲနောက်ဆုံးတော့လည်းမိသားစုပဲဆိုတော့ဟောအိမ်မှာတော့ဝီလာတို့ကဟောဗလဲအမေနဲ့နေတာပေါ့နော်မောင်နှမမမရှိရဲနောက်ပြီးတော့ဟိုအကိုအကြီးဆုံးရှိရဲကိုကြီးရှိရဲမမရှိရဲကိုလက်ရှိရဲဝီလာရှိရဲနောက်တူလေးဘာလဲကိုကြီးရဲ့ဟိုကလေးရှိရဲနောက်ပြီးခွေးလေးလည်းရှိရဲဝီလာရဲ့ခွေးလေးမယ်ရီလေးလည်းရှိရဲဟောအိမ်မှာအဲ့လိုနေကြတာမမတော့အားပေးပါတယ်ဟုတ်ပါဝီလာညညာလွတ်တာပါတော့အားပေးရဲတချင်းဆိုတဲ့အပိုင်းထက်တရုတ်ဆောင်တဲ့အပိုင်းမမလိမ်မောတော့ပို့ပြီးအားပေးရဲဟုတ်တရုတ်ဆောင်လွတ်တာတော့သူကြည့်ပြီးတော့ဒါအဲ့ဒါတော့အရင်အားပေးရဲတချင်းဆိုရင်တော့ရှိတယ်တချင်းဆိုရင်တော့ရှိတယ်တရုတ်ဆောင်လွတ်တော့အားပေးရဲမသိဘူးကလားအဲ့လိုမျိုးပေါ့နော်ဝီလာလိုက်ကောင်းဆုံးတက်နိုင်တော့ကြိုးစားပြီးဆိုတာပဲတချင်းဆိုရင်တော့သူရှိကျင်တယ်ပေါ့နည်းနည်းလေးလို့စားကျင်တာလည်းပါမှာပေါ့ဟုတ်ဟောအကြံလေးကတော့အများကြီးပြပါတယ်ဟုတ်ပြီးတော့နှစ်ယောက်တူတွဲလို့ရတဲ့အလုပ်တွေလည်းအများကြီးရှိတာပေါ့နော်အဓိကတော့မမကတော့လာအေးပြင်းဆန်တဲ့ပိုင်းလေးဆိုရင်သူသဘောကျတယ်ရင်းနှောင်းဆိုဗာအကယ်ဒမီရအောင်လို့ဗာစူးစမ်းလို့အဲ့လိုတွေသူပြောတယ်ပြင်းဆန်တဲ့ပိုင်းမှာတော့လေဟုတ်ဟုတ်တယ်ဝလာအရန်တွေးရအရန်စဉ်းစားနေပြီးတော့အရန်လည်းစိတ်ပူတက်တာတအားစိတ်ပူတက်တဲ့အလုံးမှာပဲဖြစ်ဖြစ်ဘယ်မှာဖြစ်တအားအရှိ့အရန်တွေးတာပြီးလို့ရှိရင်အရန်စိတ်ပူတက်တဲ့စိတ်ပူတက်တော့လေဗာဖြစ်လဲဆိုတော့ကိုလည်းစိတ်ပင်ပန်းနေတည်လာအဲ့လိုအရန်တွေးလွန်းတော့လေခါလေးချက်လည်းပို့ပါလိမ့်နေနေလိုက်တင်တာလေးရှိရဒီနေ့ပွဲရှိရဆိုရင်မနေ့နောက်နေ့အရှိနေ့တွေကလူကဟိုနေလို့မတက်တော့နှစ်ဖြန်ပွဲရှိရနှစ်ဖြန်ပွဲရှိရဘာလို့မဲ့ဘာလို့စဉ်းစားထားဘူးเนาะအဲ့လိုမျိုးတခြားဟိုချက်တူရီစားထားတခြားပိုင်းနေမှာဆိုလည်းအရန်ကြည့်တယ်
အရင်ကြည့်လိုက်ပြီးတော့ကြည့်ရလို့စဉ်းစားအဲ့လိုမျိုးဆိုတော့အဲ့လိုအဲ့လိုပါပဲအမေကရှိနေတော့ဘယ်လိုပြောအောင်လဲမသိရှိပါတယ်ဟုတ်ဒီလိုမျိုးကြိုက်တဲ့တွေပါတယ်အဲ့တော့ရှိပါတယ်ခင်ဗျာတော့ kait မှာတော့ကတော့ main clay ဆိုတော့နင်းထိုင်သွားရင်လိုက်တွေ့တဲ့လူကအများကြီးရှိရပါတော့။ပွာတဲ့ကလည်းလူတွေအများကြီးလဲဝင်လာကြဝင်လာခြင်းတဲ့တွေလည်းရှိတာပေါ့။ဒါမဲ့ကိုကတော့မင်းကလေးဆိုတော့အလုပ်တွေကလည်းလုပ်နေဆိုတော့အရင်အဲ့ဒီဘက်ဒီမှာလည်းတိတ်လဲအရင်လည်းမအားသေးဘူးနော်။ဆိုတော့ဟုတ်အလုပ်တွေအခုဒီနှစ်ထဲမှာပြန်စဉ်းစားထားတာပေါ့နော်။ဒီနှစ်ထဲမှာစဉ်းစားလိုက်တာတော့အလုပ်အများကြီးလုပ်မယ်အလုပ်တွေဒီချပြန်လုပ်မယ်ဆိုပြီးတော့စဉ်းစားထားတာဟုတ်။နှလုံးသားကိုအနောက်ပို့လိုက်။နှလုံးသားအနောက်ပို့လိုက်လောက်ကရှိရှိတာလောစိတ်တိုင်းဟောတော့တခါလေးကြာရင်မကြောက်တချို့လုပ်လေးတွေအဆင်မပြေတဲ့ခါကြလို့ရှင့်ကိုယ့်ကိုပြန်ပြီးတော့အိမ်မှာစဉ်းစားပြီးတော့ဘာတွေလိုအပ်လဲကိုယ့်ဘာကိုလဲနောင်နိုင်ရတဲ့အပိုင်းလေးရှာပါတော့ငါဒီနေ့အဲကောင်းကောင်းမွန်မွန်လုပ်ခဲ့ရင်ကောင်းမယ်အဲ့လိုမျိုးတော့တခါလေးဟိုမင်းကလေးဆိုတော့အကြောင်းအရာမျိုးမျိုးကြောင့်ဟိုရှိရလေတခါလေးဟို period time တို့အဲ့လိုမျိုးအချိန်တွေကြာလို့ရှင့်စိတ်တက်ကြတဲ့ပိုင်းတွေလည်းရှိတဲ့အခါကျတော့ဒါမဲ့အလုံးမှန်သမျှတော့အများနဲ့အပြည့်လုတ်ခဲ့တာကြီးပဲအကောင်းလုတ်ခဲ့တာကြီးပဲစေနာမြင်းနဲ့ထားပြီးတော့လုတ်ခဲ့တာကြီးပဲအဲ့ဒါကြောင့်မို့လို့လည်းအမေကပြောတယ်သမီးရဲ့စိတ်ပေါပေါပါပဲထားပါအဲ့အဲ့လိုပေါ့နော်ဟိုလားမဟုတ်တွေးဖူပြီးတော့အဲ့လိုမျိုးအလုပ်တွေစမပြေမှလည်းကြောက်တယ်နောက်ပြီးတော့အရန်အလုပ်ပေါ်မှာတအားစေတနာထားပွဲပြင်းပြန်ပေါ့မပြန်ဘူးကြောက်ချပြီနေမယ်သူတို့ဘာပြန်လုပ်ပေးလို့ရအောင်မလဲဓပုံရိုက်ပေးရမလားအဲ့လိုစဉ်းစားရတယ်အဲ့လိုလေးနဲ့တော့အဲ့ဒါကြောင့်လည်းလုပ်ငန်းတစ်ခုကဝလာခေါ်ပြီးလို့ရှင်ဝလာကိုတောက်လျှောက်နေတယ်ခေါ်တယ်ဆိုတာအဲ့ဒီဟာလေးရှိရင်ဒီလုပ်တစ်ခုမှာအလုပ်လုပ်တဲ့ဆိုလားတစ်ခါတည်းပဲလုပ်တစ်ခါပဲလုပ်မယ်လို့မတွေးဘူးတစ်ခါစားဘရောမမလုပ်ဘူးဒီမှာတစ်ခါပဲလုပ်မယ်လို့မတွေးဘူးအများကြီးလုပ်သွားချင်တာအဲ့ဒီခါကျတော့တီတာဘူးလက်ရှိဆိုတီတာဆင်ရှင်ရတနာဆိုင်တို့အဲ့လိုမျိုး The Queens ရတနာဆိုင်တို့ဆိုလားကို Right Image တို့အဲ့လိုရတနာဆိုင်တွေဆိုလားကို၄နှစ်၅နှစ်လောက်ရှိနေပြီဒါ Like Say Kick ကလေးကအခုဒီလက်တွဲပြီးတော့လုပ်ဖြစ်တချို့ဆိုင်တွေဆိုလားတယောက်တည်းနဲ့တယောက်တည်းဟုတ်ပဲအလုပ်လုပ်တဲ့ဆိုင်နေတောင်ရှိရဲဆိုတော့အဲအဲ့လိုမျိုးစိတ်ကလေးထားတော့စေတနာလေးတွေတော့ရောင်ပြန်ဟပ်ပါတယ်ကိုလုပ်တဲ့အတိုင်းပဲကိုအပြည့်ခံစားရဲဆိုတာလည်းအသက်ရရလာနဲ့လေတိလာနော်ခုနကတရားလေးလည်းနားလာတော့တရားသဘောတရားလေးလည်းနည်းနည်းနားလည်လာတော့ဗောနော်ဟုတ်စိတ်လေးပူထားတက်လာပေါ့ခင်ဗျင်းဒုတိယပိုင်းပါလို့မနှွင့်သေးရလေဆိုတော့အမှန်တိုင်းပြောလို့ရှိရင်ကိုယ်တိုင်လည်းမသိပါဘူးကိုယ်တိုင်လည်းမသိပါဘူးတရင်လေးကြီးတော့ကြားပါဘောနော်ဘယ်တော့လာမယ်ဘယ်တော့လာမယ်ဟိုလာကိုယ်တိုင်လည်းမျောနေတဲ့ပရိသတ်တယောက်ပါလို့ဒါပေမဲ့ပရိသတ်တွေတော့အားနာတာတခုကကိုကရင်းနှီးသားခင်ဗျင်းကိုယ်တိုင်ဖြစ်ရတာနဲ့ရင်းနှီးသားခင်ဗျင်းစီစဉ်ဒူရတော့လာမယ်ဆိုတော့ပြောမပြနိုင်တဲ့အတွက်ကြောင့်လို့အဲ့ဒါလေးတော့ဝမ်းနေတယ်ဒါပေမဲ့တိရတာနဲ့ပေါ့နော်အဲ့ဟိုလာပြပြပေးပါမယ်လို့နောက်ဟိုလာကျတော့အချိန်တို့ကန်တရားတို့ယုံကြည်တယ်အခုမလာဖြစ်လို့လဲစိတ်မညစ်ပါဘူးသူချိန်ရတော့သူလာလိမ့်မယ်အခုလက်ရှိကတော့ဟိုပရိသတ်တွေကကွန်မန့်မှာ in the king is in to ဘယ်တော့လာမလဲဘယ်တော့လာမလဲအဲ့လိုမေးတော့ဘာဖြေရမလဲတော့မသိဘူးဖြစ်နေတာပေါ့နော်ဒါမဲ့နောက်မကြိုင်ခင်လာမယ်လို့ပဲဟိုလာဖြေတာပါမကြိုင်ခင်လဲလာတော့မှာပါပြီးတော့အခုကဒီရင်းနှီးသားခင်ကြီးမလာဘဲနဲ့ဒီအကြောင်းပြချက်မရှိတာဂျားထဲမှာလာတယ်ဆိုတော့ဟိုလာပရိသတ်တွေကိုရှင်းပြတာပရိသတ်တွေလည်းနည်းနည်းဟိုဘယ်လိုပြောရမလဲတချို့နားမလည်တဲ့အပိုင်းလေးရှိရပါတော့ season 2ကခဏ break ထားပြီးတော့ဂျိုင်းမှာဟိုလာလက်ရိုက်ထားတဲ့အကြောင်းပြချက်မရှိဇလန်တွဲလေးကဝင်သွားတာပေါ့နော်ဆိုတော့ရင်းနှီးသားခင်ကြီး season 2လေးခဏလေးစောင့်ပေးပြီးတော့ဒီအကြောင်းပြချက်မရှိကားလေးကိုအဲကြိုက်ပေးပါလို့ကွဲထွက်တဲ့အဲအကြောင်းပြချက်မရှိမှာတော့ဝီလာရင်းနှီးသားခင်ကြီးနဲ့ဆိုအကွာကြီးပဲရင်းနှီးသားခင်ကြီးမှာတော့စရုံးလေးထုံးရတယ်အော်လာပုံစံလေးကဟိုဟိုရှိခေပုံစံလေးအခုဒီအကြောင်းပြချက်မရှိတော့ဝီလာဆိုရင်တူသွားတဲ့အချိန်မှာပေါ့နော်ဒီလောက်လောက်ပဲရှိရတူသွားတဲ့အချိန်မှာရိုက်ထားတဲ့ကားလေးပေါ့ကတော့ဒီလောက်လောက်ဖြစ်သွားရင်အဲ့တော့ရိုက်တာဒီလောက်လောက်ပဲရှိရဆိုရင်တူလေးနဲ့ဆိုတော့တမျိုးလေးတော့ကြည့်ရတာတော့ပုံစံကွဲတာပေါ့ဟုတ်ကဲ့ပါအခုလက်ရှိကတော့ဒါကိုရှင်မွေလာနေပေါ့နော်အဲဇလန်တွေလေးအကြောင်းပြချက်မရှိဘူးတဲ့ဇလန်တွေလေးအခုလက်ရှိလာနေပါတယ်လို့အဲကားလေးကိုလည်းကြည့်ပြီးတော့အပေးပါအောင်လို့လာလို့အကုန်လုံးတော်တော်ကြိုးစားထားတာပါအဲကားအမှန်ပြောရင်ဒါခင်ကြီးထက်တောင်ပင်ပန်းသေးတယ်စိတ်ရောလူကတအားပင်ပန်းတယ်အဲအကြောင်းပြချက်မရှိအဲရိုက်တဲ့အခုသူရင်းနဲ့ဟိမန်တို့အိမ်မှာဆိုရင်အိမ်မှာဆိုအဲကွန်မရှိဘူးအဲကွန်လည်းမရှိဘူးပန်ကာကတော့တစ်လုံးပဲရှိရမ်းပူတာအဲ့ဒါရိုက်တော့လေအဲ့ဒီအိမ်အကန့်ချင်းချင်းလေးမှလူရောက်30လောက်တိရှိတင်တစ်ခွေလုံးရိုက်ရတာဆိုတော့တအားပူတယ်ရံဖြစ်တဲ့အခန်းတွေပါဆိုတော့အားပူတယ်အကြတချို့ပိုင်းလေးမှာနည်းနည်းမလှမပဖြစ်နေတာလေး
ဟိုလာပြန်တွေ့ရယ်เนาะပြိသက်တွေကလည်းဟိုနားလိုက်ပြီးကြည့်ပေးပါအောင်လို့ပြောချင်ပါတယ်ဒီဇလန်နွဲလေးမှာလည်းကိုရှင်မူလာနဲ့အကောင်းဆုံးတက်